ဆိုတော့ဒီသင်ကန်းစာမှာတော့ဆရာတို့ပထမဆုံး project ပေါ့လေ။နောက်ဆရာနမူနာ project လေးတစ်ခုအနေနဲ့ဆရာတို့ဒီ store အယောင်းအဝယ်ဆရာတို့ကနေပြီးတော့ဒီ project လေးတစ်ခုစလုပ်ကြည့်အောင်နော်။အဲ့တော့ဆရာတို့ကဒီမှာဘာတွေးရမလဲဆိုတော့ကြတော့ဆရာတို့ကနေပြီးတော့ဒီကိုယ့်ရဲ့ဒီ store ကနေပြီးတော့ဆရာတို့အပြင်ကနေဆရာတို့ပစ္စည်းဝယ်တဲ့ဆရာတို့ကနေပြီးတော့ဘာရှိမလဲဆိုတော့ store in ဆိုတာရှိမှာဆရာတို့ပစ္စည်းကိုဆရာတို့ကအပြင်ကဝယ်လိုက်ဝယ်လိုက်ပြီးလို့ရှိလို့ရှိရင်ဆရာတို့နေပြီးတော့ပြန်ရောင်းမယ် invoice ဆိုတာရှိအဲ့တော့ဆရာတို့နေပြီးတော့အဲ့ဒီဆရာတို့နေပြီးတော့ဝယ်လိုက်တဲ့ပစ္စည်းရှိမယ်ကိုကနေပြီးတော့ပစ္စည်းသွင်းလိုက်တာပေါ့လေပြီးလို့ရှိရင်ဒါကနေပြန်ရောင်းလိုက်တဲ့ပစ္စည်းရှိအဲ့ဒီရဲ့ဂျားထဲမှာဆရာတို့ဘာရှိမလဲဆိုတော့လက်ကျန်ရှိမယ်ဆရာတို့ဒါလက်ကျန်စင်လေးတစ်ခုအဲ့တော့ဆရာတို့က store in ရယ် store ရယ် invoice ရယ်ဆိုပြီးဆရာတို့၃ခုရှိမှာအပိုင်း၃ပိုင်းရှိမှာအဲ့တော့ store in ဆိုတဲ့အပိုင်းမှာဆရာတို့ပစ္စည်းအဝင်ဆိုတဲ့အပိုင်းမှာဆရာတို့ဘာရှိမလဲဆိုတော့ဆရာဒါမှာဆရာဒီ fee တွေပေါ့လေ fee ဆိုတာဆရာတို့ဒီ record တစ်ကြောင်အတွက်ဆရာတို့တနေ့တာဥမာပစ္စည်းတစ်မျိုးဝင်လာလို့ရှိရင်ဆရာတို့ဘယ်နေ့မှဝင်လာလဲ store name ကဘာဘာပစ္စည်းမျိုးစားဈေးနှုန်းဘယ်လောက်အရေအတွက်ဘယ်လောက်ဆိုတာနဲ့ဝင်လာလဲဆိုတဲ့ဟာတွေကိုဆရာတို့ record တစ်ကြောင်ရှိမှာအဲ့တော့ဆရာအရေးကြီးတဲ့ဟာတွေပဲထည့်တာတချို့ဟာတွေမထည့်တော့ unit တွေပါလို့ခဏဖြုတ်တာအောင်နော်ရှုပ်သွားမှာဆိုအဲ့တော့ရိုးရှင်းရှင်းလေးဖြစ်အောင်ဆရာနေပြီးတော့ date ရယ် store name ရယ် price ရယ် quantity ရယ်ဆိုပြီးဆရာတို့ထည့်အဲ့တော့ဆရာတို့ဝင်လာတဲ့ပစ္စည်းတွေဒီဆရာတို့ store in ဆိုတဲ့ဆရာတို့က file လေးထဲမှာဆရာတို့က data file လေးပေါ့ဆရာတို့အဲ့ထဲမှာဆရာတို့ထည့်တာဟုတ်ပြီအဲ့တိုင်းမှာဆရာတို့ကနေဒီ invoice မှာကြားတဲ့ခါကျတော့ဆရာတို့ပစ္စည်းတစ်မျိုးရောင်းလိုက်ပြီဆိုလို့ရှိရင်ဆရာတို့ဘယ်နေ့ရက်စွဲအဲ့တော့ကြားလို့ရှိရင်ပစ္စည်းမျိုးမြေဘယ်လောက်ဈေးနှုန်းဘယ်လောက် quantity ဘယ်လောက်အရေအတွက်ဘယ်လောက်ဆိုတဲ့ဟာတွေကိုဆရာတို့ကနေပြီးတော့ထည့်ဒါလည်းဆရာတို့ record တွေအနေနဲ့ဆရာတို့ invoice file ထဲမှာဆရာတို့ရှိနေ။အဲ့တော့ဆရာတို့ပစ္စည်းဝင်စင်းနေဒီဆရာတို့ store in ဆိုတဲ့ဆရာတို့ကနေပြီးတော့ invoice and data file ထဲမှာရှိနေပြီးတော့ပစ္စည်းအယောင်စင်းနေဒီဆရာတို့ကနေပြီးတော့ invoice ဆိုတဲ့ data file ထဲမှာဆရာတို့ရှိနေမှာ။ဒါကတော့ဆရာတို့ဝင်သမျှပစ္စည်းက record တွေရှိနေမလို့ဆရာတို့ကနေရောင်းသမျှပစ္စည်းတွေလည်း record တွေအနေနဲ့ရှိနေမှာ။အဲ့ဒီကြားထဲမှာဆရာတို့ပစ္စည်းအဝင်ပစ္စည်းအယောင်ပေါ်မူတည်ပြီးတော့ဆရာတို့ကိုယ့်ရဲ့ store မှာပစ္စည်းလက်ကျန်ဘယ်လောက်ရှိတယ်လဲဆိုတာကိုဆရာမှတ်တာ။အဲ့မှာကြတဲ့ခါကျတော့ဆရာ store name ရယ် price ရယ် balance ရယ်ပဲထားတော့ဟုတ်။ဘာဖြစ်လို့လဲဆိုတော့ဆရာတို့ကနေပြီးတော့ဒီနေရာမှာအဲပစ္စည်းဆရာတို့ကနေပြီးတော့လက်ကျန်ဆိုတာဒီလက်ရှိရှိတဲ့အချိန်ကိုပဲပြောမှာဖြစ်တဲ့အတွက်ဆရာတို့ဒိတ်မလို့တော့။အဲ့ညမှာဆရာတို့တခုပြောချင်တာဆရာတို့ဒီပစ္စည်းအဝင်မှာရှိတဲ့ဆရာတို့ဈေးနှုန်းလေးပေါ့ price ပေါ့။ဆရာတို့ဆရာဒါဒီ price ဒီဆရာတို့ store name မှာရှိတဲ့ price ဒီဆရာတို့ဝယ်တဲ့ဈေးနှုန်းဟုတ်နော်။နောက်တစ်ခုကြတဲ့ခါကျတော့ invoice ဆရာတို့ invoice မှာကျတော့ဆရာတို့ရောင်းလိုက်တာ။ရောင်းလိုက်တဲ့ခါမှာရှိတဲ့ဆရာတို့ဒီ price ဆိုတာဒီရောင်းတဲ့ဈေးနှုန်းဆိုဒီဈေးနှုန်းတစ်ခုကဆရာတို့မတူဝယ်တဲ့ဈေးနှုန်း price ကတက်တက်ရောင်းတဲ့ဈေးနှုန်း price ကတက်တက်ဟုတ်ပြီနောက်တစ်ခုဆရာတို့ store မှာဆရာတို့ပစ္စည်းစင်ထိန်သိမ်းထားတဲ့အခါမှာလဲ store မှာလဲဆရာတို့ကပစ္စည်းအမြည်ရယ်လက်ကျန်ရယ်တွေမဟုတ်ဘူးဆရာတို့က price တစ်ခုပါဆရာတို့သတ်မှတ်တာဒီ price ကကျတော့ဘယ် price လဲပေါ့ဆရာအဝင်နဲ့တူသလားဆရာတို့အယောင်နဲ့တူသလားပေါ့ဆိုဒီ price ကဆရာတို့သတ်မှတ်မဲ့ဈေးနှုန်းသတ်မှတ်မဲ့ဈေးနှုန်းဆိုတော့ဆရာတို့အဝင်နဲ့တော့ဆရာတို့မတူဘူးဟုတ်ကဲ့ဒါကဝယ်လိုက်တဲ့ဈေးနှုန်းနဲ့တော့ဆရာတို့ဘယ်လိုမှတူကြအကြောင်းမရှိဘူးဒါမဲ့ဆရာတို့ကနေပြရောင်းတဲ့ဈေးနှုန်းနဲ့ရန်ဖန်ရန်ခါတူမယ်အမြဲတမ်းမတူ။ဘာကြောင့်လဲဆိုတော့ဆရာတို့ဟုတ်ပြီဆရာတို့ပစ္စည်းတစ်ခု100နဲ့ဝယ်လိုက်တဲ့ဆိုပါလို့ဆရာတို့ကနေအမြတ်50တင်ပြီးရောင်းမယ်ဆိုရင်ဆရာတို့ကဒီမှာ150ဖြစ်သွားမယ်ဒီ price က150။ဒါမဲ့ရောင်းတဲ့ခါဆရာတို့ကဘာဖြစ်မလဲဆိုတော့အဲ price ဒီဆရာတို့ invoice မှာဖွင့်တဲ့ခါ150ဖြစ်နေမယ်။ဒါကပထမတစ်ပတ်ဆိုပါဆိုဆရာ။ဒါမဲ့ဒုတိယတစ်ပတ်မှာကြားတဲ့ခါကျတော့ဆရာတို့နေဒီ price ဒီဆရာတို့ဈေးနှုန်းဒီဆရာတို့ကနေပြရောင်းတဲ့ဈေးကိုပြင်မယ်ဆရာတို့။ပြင်လိုက်တဲ့ခါကြာလို့ရှိလို့ရှင်သူကနေပြောဆရာတို့မှာ200ဖြစ်သွားမှာပေါ့ဆရာအဲ့လိုဆိုရင်ဆရာတို့ဒီဘက်မှာဒီဆရာတို့ဈေးနှုန်းတက်မှတ်လိုက်တာ200ပြလုံးလိုက်တဲ့အတွက်ရောင်းတဲ့ဈေးနှုန်းလည်း200ဖြစ်နေမှာဒါပေမဲ့ပထမရောင်းခဲ့တဲ့ဈေးနှုန်းတွေကတော့သူ့ဟာသူပဲရှိနေမှာဆိုတော့ဒီဆရာတို့ကနေပြော data file ထဲမှာပဲပစ္စည်းအဝယ်ဆိုတဲ့ data file ထဲမှာပဲဆရာတို့ price တွေဒီဆရာတို့နေပြီးတော့ record တစ်ချောင်းနဲ့တစ်ချောင်းတူချင်းမှတူမှာပထမတစ်ပတ်မှာဝယ်တဲ့ဈေးနှုန်းနဲ့ဒုတိယတစ်ပတ်မှာဝယ်တဲ့ဈေးနှုန်းတူချင်းမှတူမှာအဲ့တိုင်းပဲဆရာတို့ကနေပြောအယောင်းမှာလဲပထမတစ်ပတ်မှာဝယ်တဲ့ဈေးနှုန်းနဲ့ဒုတိယတစ်ပတ်မှာဝယ်တဲ့ဈေးနှုန်းတွေ record တွေက price တွေတူချင်းမှတူမှာဒါပေမဲ့ဒီ store ထဲမှာတော့ဆရာတို့ကနေပြီးတော့သိမ်းထားတဲ့ထဲမှာတော့ဘာပဲရှိမလဲဆိုတော့ကြတော့ဈေးနှုန်းဒီဆရာတတ်မှတ်တဲ့ပဲရှိမှာတတ်မှတ်တဲ့ပဲရှိမှာဆိုတော့ဆရာတို့သူကမပြောင်းလဲဘူးပြောတာမဟုတ်ဘူးဒါပေမဲ့သူကအရင်ဆရာတို့ကနေပြီးတော့ငွေဈေးနှုန်းဟောင်းတွေကိုဆရာတို့မှတ်ထားမှာမဟုတ်ဘူးလို့ပြောတယ်နောက်ဆုံးဈေးနှုန်းတစ်ခုကိုပဲမှတ်ထားမှာဟုတ်နော်အဲ့တော့ဟုတ်ပြီဆရာတို့ဒါကို Excel file မှာဆရာတို့တွားပြီးတော့လုပ်ကြည့်လိုက်အောင်နော်အဲ့တော့ဆရာတို့ဒီ project လေးကိုဆရာတို့ Excel မှာလုပ်တော့မယ်ဆိုတော့ဆရာတို့ဒီမှာအခုဆိုရင်ဆရာ sheet 3ခုလောက်တာနော် store ဆိုတဲ့ဟာလေးပေါ့ store ကတော့ဆရာတို့ပဲတွေ့လဲဆိုတော့ဒီအလယ်မှာဆရာတို့နေပြီးတော့ဒီ story ဆရာတို့ blog လက်ကျန်ရှိလဲဆိုတော့ပြဖို့အတွက်ပေါ့နော်နောက်တစ်ခုကဆရာဘာလုပ်ထားလဲဆိုတော့ဒီမှာ stop in ဆိုတဲ့ sheet လေးတစ်ခုလုပ် stop in ကကြားတဲ့ခါကျတော့ဆရာတို့နေပြီးဒီမှာပစ္စည်းတွေဆရာတို့အဝင်တွေကိုဆရာတို့သိဖို့အတွက်လုပ်တာအ
နောက်ဆုံးတစ်ခုကတော့ဆရာတို့နေပြီး invoice ပေါ့ invoice ကတော့ဆရာတို့ပစ္စည်းရောင်းတဲ့စာရင်းတွေကို record တွေအနေနဲ့ဆရာတို့ထည့်ထားဖို့အတွက်ပေါ့နော်ဆိုတော့ဆရာ3ခု sheet 3ခုလောက်တာအဲ့တော့အဲ့ဒီတဲမှာဆရာတို့နေဒီ store ဆိုတဲ့ဟာကတော့ဆရာတို့ပစ္စည်းလက်ကျန်ဘယ်လောက်ရှိလဲဆိုတာဆရာတို့နေတာရိုက်ထည့်ကြမလို့ဘာဖြစ်လို့သူ့ဘာသူဆရာတို့ store in နဲ့ invoice form ကိုတွေပြီးဆရာတို့နေဒီမှာစာရင်းလက်ကျန်ရှိနေမှာပြတာမှာအဲ့တော့ဆရာတို့တကယ်ထဲမှာဆရာတို့ဒီ store in ဆိုတဲ့ဆရာတို့ပစ္စည်းအဝင်စာရင်းရယ် invoice ဆိုတဲ့ဆရာတို့နေပြီးတော့ပစ္စည်းအယောင်စင်းရယ်ပဲထည့်ရမှာအဲ့တော့ဇာတ်လို့ store in မှာစပြီးထည့်အဲ့ store in မှာထည့်တဲ့အခါဇာတ်ဒီနေရာမှာတမယိုးကြပေါ့ဇာတ်လို့ yay ထည့်လိုက်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဇာတ်လို့နေပြီးတော့ဇာတ်လို့ပြီးခဲ့တဲ့သင်ငန်းစာတစ်ခုက form တစ်ခုတောင်းပြီးလို့ဇာတ်လို့ထည့်လို့လည်းရအဲ့တော့တမယိုးကြ yay ထည့်တာနဲ့ဇာတ်လို့ form ထည့်တာနဲ့အဲ form တစ်ခုအနေနဲ့ဇာတ်လို့ထည့်တာကွာတယ်ဇာတ်လို့အဲ့ဘလို့ကွာလဲဆိုတမယိုးကြ yay ထည့်မယ်ဆိုရင်ဇာတ်လို့နေဒီထဲမှာဇာတ်လို့နေပြီးတော့အဲဇာတ်လို့ record အကြောင်းစီ yay သွားတာပေါ့လေဇာတ်လို့နေစဉ်ဒါပေမဲ့ဆရာတော်ဘာဖြစ်လဲဒီ store ထဲမှာဆရာတော်နေသူ့အလိုလိုဆရာတော်နေပြီးတော့ဘာမှဖြစ်လာမှာမဟုတ်ဒီ store ထဲမှာလည်းဆရာတော်နေပြန်ပြီးတော့အဲပြန်ရိုက်ရအောင်ပါ။ပြန်ဆရာတော်နေပြောအဲပြောရမယ်ဆိုလို့ချင်းဆရာတို့ formula တွေပြန် link ချက်ရအောင်မို့နော်။အဲအဲ့ဒါလေးကိုတော့ဆရာနောက်ပိုင်းကြားပြ။အခုကဆရာဘာလုပ်မှလဲဆိုဒီ form လေးတစ်ခုတုံးပြီးဆရာကနေပြီးတော့ထည့်ချင်တာ။အဲ့လိုထည့်လိုက်တဲ့ခါဆရာတော်နေပြီးတော့ဒီထဲမှာလည်းဆရာတော်နေပြီးတော့ store in ဆိုတဲ့ဆရာတို့ဒီ file ထဲမှာလည်းဆရာဝင်သွားမယ်။ဒါကိုဆရာ worksheet အနေနဲ့ပြော file တစ်ခုအနေနဲ့ပြောလိုက်မယ်ပေါ့နော်။အမှန်တော့ဆရာတော် worksheet ပေါ့။ဒါဆရာတို့ကဒီ worksheet ဒီ database file တစ်ခုပဲ store ကလည်းဆရာတို့ database file တစ်ခုအနေနဲ့ပဲသွားမှာဆိုတော့ဆရာတို့ကဒီ store in ထဲမှာလည်းဆရာဝင်သွားမှာလို့ဆရာတို့ store ထဲမှာလည်းသူ့ဘာသူဝင်သွားမှာဟုတ်လားဒါပေမဲ့ store in ထဲမှာဝင်သွားတဲ့ပုံစံကဆရာတို့ကနေပြီးတော့ဆရာတို့ record တစ်ကြောင်းစီတစ်ခါထည့်လိုက်ရင် record တစ်ကြောင်း record တစ်ကြောင်းနဲ့သူကဝင်သွားမှာဒါပေမဲ့ store ထဲမှာကျတော့အဲ့လိုမဟုတ်ဘူးဆရာတို့တစ်ခါထည့်လိုက်ရင်ဆရာတို့ record တစ်ကြောင်းနဲ့ဝင်မှာမဟုတ်ဘူး PC ကဆရာတို့ကနေအမျိုးအစားတူရှိနေတယ်ဆိုလို့ရှိရင်အဲ့ဒီထဲမှာထပ်ပေါင်းသွားမှာဆရာတို့မရှိဘူးဆိုတော့မှဆရာတို့အစ်စ်တကြောင်းနေနဲ့ဝင်သွားမှာပစ္စည်းမျိုးစားစီဆရာတို့ဒီ store ထဲမှာဆရာတို့ငကိုရိုက်ပြီးသားမရှိဘူးသေးဘူးဆိုလို့မှဆရာတို့အစ်စ်နေနဲ့ဝင်သွားအဲ့တော့ဆရာဒီ store in တော့ပြန်သွားလဲအဲ့တော့ဆရာပထမဆုံးအနေနဲ့ store in မှာဆရာတို့နေအဲ့ဒီဆရာတို့ data ထည့်ဖို့အတွက်ဆရာတို့ data form လေးတစ်ခုလိုလိုက်မှာဟုတ်နော် user form လေးပေါ့အဲ့တော့ဆရာ developer သွားမယ်ပြီးဆရာတို့ virtual visit သွားမယ်ဒါပြီးခဲ့တဲ့သင်ခန်းစာမှာလည်းဆရာတို့ပြောခဲ့ပြီဟုတ်နော်အပီလို့ရှိလို့ရှိရင်ဆရာကနေပဲသွားမလဲဆိုတော့ကြာလို့ရှိရင်ဒီမှာ insert ကိုသွားမယ်ပြီးရင် user form ဆိုတာလေးယူမယ်။ user form တစ်ခုရတယ်။ဟုတ်ပြီ user form ရပြီဆိုတော့ user form လေးဆရာဆွဲတော့မယ်ပထမဆုံးဆရာတို့ level လေးတွေထည့်မယ်။အဲ့တော့ level ကဆရာတို့ကတစ်ခုပေါ့လေ။ဆရာတို့ဒီမှာဘာလောက်လို့မလဲဆိုတော့ဆရာတို့ level ဒီဆရာတို့ဒီမှာကြည့်အောင်။ဆရာတို့လိုမှဒီဆရာတို့ဒီ store in မှာဆရာတို့နေ number အတွက်ဆရာတို့မလို့ date ရ store name ရ price ရ quantity ရဆိုပြီးဆရာတို့၄ခုလိုမှာပေါ့နော်။အဲ့တော့ဆရာတို့အဲ့၄ခုအတွက်ဆရာလောက်လိုက်အဲ့တော့ level ရဆရာတို့၄ခုနှစ်ခုနောက်တစ်ခုပေါ့အဲဆရာတို့၃ခုနောက်ထပ် level တစ်ခု၄ခုဟုတ်ပြီဆရာပထမဆုံး level ကိုဆရာနာမည်ပြောင်း level 1လို့ဖြစ်နေဆရာတို့ဒီနေရာမှာမလုပ်မလဲဆိုတော့ကကြတော့ဒီ name ဆိုတဲ့နေရာမှာလာပြောင်းမယ်သူကပထမဆုံးဆရာတို့ဘာလဲဆိုသူက date ဆရာတို့ date ဆိုတော့ဒီကွက်လေးကိုဆရာတို့ date လို့ပြောင်းရမယ်အဲ့တော့ DA DE date လို့ပေးတိုင်းပါဆရာဟုတ်နော်ဟုတ်ပြီပြီးလို့ရှိရင်ဆရာတို့ကသူ့မှာပေါ်စီရင်ဒါဆရာတို့က date လို့အဲသူ့နာမည်ပေးတာအောက်မှာလည်းဆရာတို့ပေါ်စီရင်တဲ့စာသားကြတော့ဒီ caption မှာဆရာတို့လာပြောင်းအောင်ပါဆိုတော့ sorry ဟောဆရာတို့ level 1 sorry သူက date လို့မပေးဘူးတဲ့နာမည်ဒီအောက်မှာဆရာတို့အဲ့ဒီပေါ်က level 1ဆိုတဲ့ဟာလေးဆရာတို့မပြောင်းတော့ဘူးဆရာဘာကြောင့်လဲဆိုတော့အဲ့ဒါသုံးအောင်မဟုတ်တယ်ဆရာပေါ်စီရင်တဲ့စာသားကိုပဲ caption မှာလာပြောင်းလိုက်date လို့ပြောလာမယ် DA DE date โอเคမင်းဆရာတို့ level 2ပေါ့ level 2မှာလည်းဆရာတို့ caption ကိုပြောင်းမယ် caption ကဆရာတို့သူ့ကိုဘာလို့ပြောင်းမလဲဆိုတော့ဆရာတို့ဒုတိယတစ်ခုရိုက်မှာဒီ store name STO CK store VNAME name ပေါ့ store name โอเคပြီးနောက်တစ်ခုဆရာတို့ level 3 level 3ရဲ့ caption ကြတော့ဆရာတို့ဘာဖြစ်လာမလဲဆိုတော့ဆရာတို့ price ဖြစ်လာမှာ PRIC price ပြီး level 4ရဲ့ caption ကကြတော့ဆရာတို့ quantity ဖြစ်လာမှာအဲ့တော့ q u a n d i d y quantity ဆိုတော့ဇာတ်လို့ by လေးပဲဇာတ်နေရာပြန်ပြီးတော့ညှိလိုက်နော်သူနည်းနည်းပေါ်တင်လိုက် okay သူလည်းဆရာနည်းနည်းပေါ်တင်လိုက် okay ရပြီနောက်တစ်ခု quantity အဲ့ဒါဇာတ်လို့နေပြီးတော့၄ခုရပါပြီ level လေး၄ခုပေါ့နော်နောက်တစ်ခုဇာတ်လို့ဒီ user form ဆိုတဲ့ဟာလေးကိုဇာတ်လို့ user form click နေပြီးတော့ဒီမှာဇာတ်လို့နေပြီးသူ့ကိုပြောင်းပါဇာတ်အပြောင်းမလဲဆိုတော့ဆရာဒီနေရာမှာ name ကိုပြောင်းမယ်ဆရာ name ကိုဘာလို့ပြောင်းမလဲဆိုတော့ store in လို့ပြောင်းမယ် s t o c k store in store in ဆိုရဲပေါ့
ပေါင်းလိုက်ပြောင်းမယ်ပြီးလို့ရှိရင်ဒီအပေါ်မှာဇာတ်လို့ပေါ်သေးခြင်းနဲ့စာသားဇာတ်လို့ဇာတ်လို့ပြန်မလာပြောင်းမယ်ဆို caption မှာဇာတ်လို့လာပြောင်းမယ်ဟုတ်နော်အဲ့တော့ဇာတ်ဒီညမှာသူ့ရဲ့ဟုတ်ပြီ name ပြီးတော့ဒီ caption ထဲမှာ user form ဖြစ်နေတာကိုဇာတ်က dot entry form or stock dot in entry form entry form โอเคยาဆိုရင်ဇာတ်တို့ဘာပဲလို့တော့လဲဆိုတော့ဒီ user form လေးထဲမှာဇာတ်တို့နောက်တစ်ခုထည့်ရမှာကြတော့ဇာတ်တို့ကနေပြီးတော့ဒီထဲမှာဇာတ်တို့ date ဆိုရင်ဇာတ်တို့ date ရိုက်မယ့်အကွက်လေး store name ဆိုရင် store name ရိုက်မယ့်အကွက်လေး price ဆိုရင် price ရိုက်မယ့်အကွက်လေး quantity ဆိုရင် quantity ရိုက်မယ့်အကွက်လေးအဲ့တော့ဇာတ်တို့ဘာထည့်ရမလဲ test box လေးထည့်test box 4ခုလို့မှာဆရာ date တွေတစ်ခုဆရာတို့ဟုတ်ပြီပြီးလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုကသူကဆရာတို့ store name တွေတစ်ခုဟုတ်ပြီဆရာနောက်မှပြန်ညှိအောင်နော်နောက်တစ်ခုကကြတော့ဆရာတို့နေပြီးတော့price တစ်ခုနောက်ဆုံးတစ်ခု quantity တွေတစ်ခုဟုတ်ပြီဆရာနေရာပြန်ချလိုက်မယ်ဒီကောင်လေးကနည်းနည်းလေးကျင်းနေ okay သူက site လေးတွေအညီရတော့ဟုတ်ကဲ့။ Okay ။ဒါဆိုညီွားရောဆိုနော်။ဒါပေမဲ့ဒီဘက်မှာဘာဖြစ်နေလဲဆိုတော့ဒါဒီ font လေးကို user font လေးနည်းနည်းချဲလိုက်နော်။ Okay ။ဒီနာမည်လေးတွေ quantity တို့ဘာလို့အောက်နည်းနည်းပြန်ချမလဲ။မညီဘူးဖြစ်နေတညီရမဖြစ်ဘူးဖြစ်နေနော်။ Okay ။ price ကိုလည်းအောက်နည်းနည်းချ။ Okay start အဲ့ဆိုရပါရဲ့နော်။ဒါဆိုဆရာတို့ကွက်လေးလေးကွက်လေးရပါရဲ့။ဒါပေမဲ့နောက်တစ်ခုပါလို့သေးလဲဆရာတို့ဒီညမှာဆရာတို့ဒီ user form လေးထဲမှာ comment button အဲ့တော့ဆရာတို့ပြီးရင်ပါလုပ်မယ်ဆိုစီဆရာတို့ test box လေးတွေဆရာတို့နာမည်ပေးမယ်ဟုတ်နော်။ date ဆို date တွေကိုဆရာတို့နေပြီးတော့နာမည်ပေးမယ်။ဒါပေမဲ့ date ဆိုတဲ့ဟာကိုဆရာတို့နေပြီးဒီညမှာဘာလဲဆိုတော့ direct သုံးလို့မရဘူး။သူကဒီသူက MVP ကုတ်ထဲမှာပါနေရစကလုံးဖြစ်နေဆိုတော့နာမည်ပေးတဲ့ခါကျတော့ date ဆိုနာမည်ပေးလို့မရတော့ဆရာတို့ဘာလုပ်မလဲဆိုတော့ तू က entry အတွက်ဆရာတို့နေပြီးတော့ store in အတွက်ဆရာတို့နေပြီးတော့ date ဖြစ်တဲ့အတွက်ဆရာတို့နေပြီးတော့ in date လို့ပေးလိုက်မယ် i n n ပြီးလို့ရှင် d a d e date ပြီးရင်ဆရာတို့ကရှင်း i n n တလုံးထည့်လိုက်ဟုတ်နော် okay ရပြီပြီးလို့ရှိလို့ရှင်ဆရာနောက်တစ်ခွဲသွားလိုက်ဟမ်နောက်တစ်ခွဲကြရင်လည်းအတိုင်းပဲဆရာတို့ store name store name ကြားတဲ့ခါကျတော့ဒီနေရာမှာဆရာတို့ကဆရာသူ့ကို I am in stock.install name လို့ပေးလိုက်။ဟုတ်ပြီနောက်တစ်ခုနောက်တစ်ခုကဆရာတို့ကနေ price အဲ့တော့ဆရာတို့ကဒါ in price ပေါ့ I am in ပြီးတော့ PRIC price ဟုတ်ပြီနောက်ဆုံးက quantity quantity ကြားတဲ့ခါကျတော့ဆရာတို့ I am သူ့ကိုတော့အတူကောက်ပေးလိုက်မယ် qty လို့ပေးလိုက်မယ် qty ဆိုတော့ဆရာတို့ဒါလေးရပါအဲ့တော့ဒီ user form လေးမှာဇာတ်လို့တကယ်ကြံတာဘာပဲကြံမယ်ဆို comment button လေးတွေပဲထည့်ဖို့ပဲကြံတော့အဲ့တော့ဇာတ်လို့ comment button လေးတစ်ခုထည့်မယ်ဆရာပထမ comment button ကဇာတ်လို့တစ်ခုဟုတ်ပြီနောက်ထပ်တစ်ခုထည့်မယ် comment button ဒီဇာတ်ကတစ်ခုထည့်မယ်ဆိုတော့3ခုဇာတ်လို့ပထမတော့ကလေ့ကျင့်ခန်းမှာလောက်ခဲ့သလိုအဲ့တော့ comment button 3ခုကိုဆရာဆွဲပြထားတယ်ဘယ်က comment button တစ်ခုစီကိုဘာလောက်ဖို့မရမလဲဆိုတော့ဇာတ်လို့နာမည်လေးတွေပေးမယ်ဟုတ်ကြည့်အောင်ဇာတ်လို့နည်းနည်းရွှေ့လိုက်โอเคပါရှင်ဒီလောက်ဆိုရင်ဒါတော့ကိုကြိုက်လို့နေရာချပါကြပထမ comment button ဒီဆရာတို့ဘာဖြစ်မလဲဆိုတော့သူကဆရာတို့ okay ဆိုတဲ့ button လေးဖြစ်မယ်အဲ့တော့ဆရာတို့ဒီအတွင်းထဲမှာဆရာတို့ဒီ comment button ကိုလည်းဆရာတို့ name ကိုလည်းဆရာတို့တဲမှာအကုန်ဖြတ်ပြလိုက်မယ်သူ့ကိုဆရာတို့ဘာလို့ပေးမလဲဆိုတော့ okay ပေါ့ဒုတိယဆရာတို့ဘာလို့ရမလဲဆိုသူ့ရဲ့အတွင်းထဲမှာပေါ်ခြင်းတဲ့စာသားကို caption ထဲမှာလာပြောင်းမယ်သူ့မှာလည်းအကုန်ဖြတ်လိုက်မယ်ဒီမှာလဲဆရာတို့ဗာရင်တော့ okay ပေါ့ okay okay ရပြီနောက်တစ်ခုဆရာတို့နောက်တစ်ခုကကြားတဲ့ခါကျတော့ဆရာတို့ clear ပထမဆရာတို့လေ့ကျင့်ခန်းမှာပြောခဲ့ပြီနော်ဒါလေး clear ဆိုတာတစ်ခါရိုက်ထည့်ပြီးဆရာတို့တစ်ခါဒီအကွက်လေးထဲမှာဆရာတို့ရှင်းဖို့အတွက်ဆရာတို့လုပ်မှာနော်အဲ့တော့သူက C L E A R clear ပေါ့ဆရာတို့သူ့ထဲမှာပေါ်စီခြင်းနဲ့စာသားကလဲဆရာတို့ဒီ caption မှာလာထည့်မယ် caption မှာကြတော့ဆရာတို့ကနေဘာလို့ပြောင်းမလဲဆိုတော့ clear C L E A R clear ဟုတ်ပြီနောက်ဆုံးတစ်ခုကတော့ဆရာတို့ဗာလဲဆိုကိုမလုပ်ချင်တော့ဘူးဆိုရင်ပြန်ထွက်ဖို့အတွက်ဆရာတို့ဗာလဲဆို cancel button အဲဒါကြောင့်ဆရာတို့နာမည်ကလည်း cancel လို့ပဲပြီးတော့အဲ့တော့အကုန်ဖြတ်လိုက်မယ်ညာအဲ့တော့သူက C A N C E L cancel ပေါ့ဆရာတို့အဲ့တော့ position နဲ့စာသားကို caption ထဲမှာ cancel လို့ရိုက်မယ်ပေါ့ဆရာတို့အဲ့တော့ဆရာတို့ C
CAS ဒါဆိုလို့ရှိရင်တော့ဆရာတို့လိုချင်တဲ့ user form လေးတစ်ခုရသွားပြီဟုတ်လားအဲ့တော့ဒီ user form ရဲ့နာမည်ကိုဆရာတို့ဗာပေးထားလဲဆိုတော့ဆရာတို့က stop in လို့ပေးထားတယ်ဒါလေးတော့ဆရာတို့မှတ်ထားအဲ့တော့ဆရာဒါလေးကိုပေးလိုက်တော့ okay အဲ့တော့ဆရာတို့ user form တော့ရပြီဒါပေမဲ့အဲ့ user form ပေါ်လာဖို့အတွက်ဘာလုပ်ရမလဲဆိုတော့ဆရာတို့ဒီမှာ stop in ဆိုတဲ့အထဲမှာဆရာတို့ comment button လေးတစ်ခုထည့်ရဟုတ်နော်အဲ့တော့ stop entry ပေါ့ဆရာဆိုရပြီးတော့အဲ့တော့ဆရာတို့ဘယ်သွားမလဲဆိုတော့ developer ထဲမှာပဲဆရာတို့ insert ထဲမှာဘာလဲဆိုတော့ attach controller ဆရာတို့ဒီမှာ comment button ဆိုတာလေးကိုထည့်အဲ့ click နှိပ်ပြီးဆရာတို့ဆွဲရောလိုချင်တဲ့နေရာရတယ် comment button okay အဲ့ comment button ကိုဆရာတို့နေသွားပြင်တော့ဟုတ်နော်အဲ့တော့ right click နှိပ်ပြီးတော့ဆရာဒီနေရာမှာ right click နှိပ်မယ်ပြီးလို့ရှိရင်ဆရာတို့ view code ဆိုပြီးသွားလိုက်ဟုတ်နော် okay ဆရာတို့အဲ့တော့အဲ့ဒီ command button ကိုဆရာတို့ကနေပြီးတော့ဒီအထဲမှာပေါ်စေခြင်းနဲ့စာသား caption ကိုဆရာတို့ဒီမှာလာပြောင်းတာဒီထဲမှာဆရာဒါဒီပုံဖြတ်လိုက်လိုက်ပြီးတော့ဆရာတို့ကနေပြီးတော့သူကကြားတဲ့ခါကျတော့ဘာဖြစ်မလဲဆိုတော့stop entry ကိုဆရာတို့ stock stop entry entry လို့ပေးလိုက်မှာဟုတ်ပြန်ဆရာတို့တို့ဘာလုပ်မလဲဆွဲရလို့ဆရာတို့ဒီထဲမှာအဲ့တော့ဆရာတို့ကအဲ့ဒီ command button လို့နှိပ်လိုက်လို့ရှိရင်ခုနကတော့ဆရာတို့နေပါလဲဆရာတို့ရဲ့ form လေးဒီ store in ဆိုတဲ့ form လေးပေါ်စေခြင်းအဲ့တော့ stock store in.sho လို့ show လို့ပေးလိုက်ဒါဆိုရင်ရပြီပေါ့ဆရာโอเคဒါဆိုရင်ဆရာပေးလိုက်တော့အခုဆိုလို့ရှိရင်ဆရာတို့ store entry ဆိုတဲ့ button လေး button သွေးနေဆရာနည်းနည်းပြန်ကြည့်လိုက်โอเคရပြီဆိုရင်ဆရာ design mode ကထွက်ပြီးတော့ဆရာတို့စမ်းကြည့်လိုက်အောင် design mode ကထွက်လိုက်မယ်ဆရာ click နှိပ်ဒါဆိုဆရာတို့ comment button sorry date entry form လေးပေါ်လာ။ဒါပေမဲ့ဆရာတို့အလုပ်လုပ်ပြီလားဆိုတော့ဆရာတို့ကဒီထဲမှာဆရာတို့ဘာမှကုတ်တွေမရရသေးဘူးလေ။အလုပ်မလုပ်သေးဘူး။ဟုတ်နော်။ဟုတ်ပါ